ကျွန်တော်တို့ကဘဝတသက်တာလုံးဒီမှတ်ရဒီဘွဲကိုယူဒီလုံးတွေကိုယူရဒီလာစာရကိုကြက်ကြက်ကောင်းမလေးကိုယူဟာတခါတည်းဘဝမှာချင်းချင်းမုံမိဖြစ်မြောက်တန်းနေဆိုတာမဖြစ်နိုင်ဘူးတာလို့ယူညီမာတို့လောကမှာလေဒါကြောင့်မလို့ development of career theory ကိုသတိရပါကိုသွားခြင်းနဲ့နေရာကို step by step လေးပြိုးစားပြီးတော့ကိုယ့်ကိုယ်ကိုတည်ဆောက်ပြီးတော့အကောင်းဆုံးလေတည်ယူမှာမရရင်ပုံလေးကကြောင်းမရတဲ့ engineer မှာဟိုမှာအကောင်းဆုံးဖြစ်ရင်ဒီမှာအကောင်းဆုံးကျိုးစားအဲ့ဒါနေပြီးတော့ကိုယ်တကယ်လိုချင်တဲ့ဘဝတွေ step by step လေးရသွားရင်အဆင်ပြေနိုင်ပါတယ်လို့ပြောရင်ကျွန်တော်ကလည်းဒီကိုပြောချင်ပါတယ်